တမင်နှစ်ကောင်ကိုအမဲလိုက်တက်ဖြတ်ခဲ့တဲ့ဘောလိဝုဒ်စူပါစတာဆလမန်ခန်ရဲ့နေအိမ်ကိုလက်တုံပြန်တဲ့အနေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့နာမည်ဆိုးနဲ့ကြော်ကြားတဲ့ရာဇဝတ်ဂိုင်းသားနှစ်ယောက်ကိုအိန္ဒိယရဲတွေကဧပြီလ16ရက်အင်္ဂါနေ့မှာဖမ်းဆီးလိုက်ပါတယ်။ဒီမျိုးစိတ်တွေကိုသူတို့ရဲ့ဂရုကြီးတွေပြန်ဝင်စားတာလို့ယုံကြည်ထားတဲ့တဲကန္တရာအခြေဆိုင်ဘေ့ချ်နွိုင်ဘာသာရေးဂိုင်းဟာလူသက်မှုတွေငွေညှိမှုတွေအများပြားနဲ့ဆွတ်ဆွဲခံထားရပါတယ်။အသက်58နှစ်အရွယ်ဆလမန်ခန်ဟာ1998ခုနှစ်ကတည်းကအပန်းဖြစ်အမဲလိုက်ခီးစဉ်မှာတမင်နှကောင်ကိုပြစ်တက်ခဲ့တဲ့အတွက်အဆိုပါဂိုင်းကမျက်စိစပုံးမွေးစူးနေခဲ့တာဖြစ်ပြီးထောင်ကျနေတဲ့ဂိုင်းကောင်းဆောင် Lawrence Bishnoi ကခန်းကိုလှုပ်ကြံတက်ဖြတ်ဖို့ချိန်ချောက်ခဲ့ပါတယ်။မွန်ဘိုင်းမြို့ Bandra ရပ်ကွက်ရှိခန်းရဲ့ပထမထက်တိုက်ခန်းကိုတနင်္ဂနွေနေ့အစောပိုင်းကစိုက်ကဲသမား2ဦးကတနက်နဲ့ပြစ်ခတ်ခဲ့ပြီးအသက်အန္တရာယ်ချိန်ချောက်ခံရမှုတွေကြောင့်လက်နက်ကင်ရဲတွေအမြဲတမ်းစောင့်ကြပ်နေတဲ့ Imran Khan ကတော့ပြစ်ခတ်မှုအပြီးမှာမှအိမ်ပြန်ရောက်လာခဲ့ပါတယ်။ပြစ်ခတ်မှုအတွက်တန်တရားရှိသူအသက်22နှစ်နဲ့24နှစ်အရွယ်အမျိုးသားနှုတ်ကိုအနောက်ပိုင်းပူဂျော်ရန်ပြည်နယ်မှာအင်္ဂါနေ့ကဖမ်းဆီးရမိခဲ့တယ်လို့ရဲကပြောပါတယ်။